nama perikah nandeyago mayuche rupa perikah yudeyago mayuche adinya ne mimiru kanago masire yudeyare go tuishi bode nandeyare tuishi bo tezai tuishi bo jaro kakhe mo pavile ronsa yudeyaga tena miena shidire Nandi Yajaro, Tin Namian Namashu Tin Namiana Tin Namian Namashide Nandi Yago Nama and the Najiba Solution. Say good to say Tabe, the cool Ebe look. Timmy, you salare, Kajaro. Sabi Madone cannot dinya, look. Cannot dinya. Cannot, Sura. The lone, the care, the curelu. Say, got ten worry. Canao, English lupiane, Kaja. Compendes lupiana. Compendes. Susi tare, Kajaro. The curelu, she thought. Say them at the Kurelu ten lavio. Pa wen la donso. Na lo de, na biore, na duire, sure. Ti a duire wen la ro. At that, sure. You sadakua, long mola. Ella jamolo. Cannot, sure. The Kure, a susi ji mahofu. Analyze loop ya like there, Kajaro. The kuzi ha. Functiony bong like there, Kajaro ma. Do ye so ye moody, bong like there, Kajama. Swan are the kuya bido. Janduire, biosure, lokai ne surati. Di lad. Rajavodi. Cana surit. A sign and kay loop, chibi, the kurelo tendiare. A yadaku, chip yan time mood. Nandi yahoo lem yasavia, analyze lobia. Analyze lobia. Ero canasu as a low, slow boy, no, kajine nang any pound. Cook it down, canai, kai no barojaro. Kang any najine pound. Sagalonium too. Canasura, osu. Kain quere, kain puere, surajaro. Kang any naji. Kana. A kubiore, kana, surajaro, kajine nange. No? Kajine nange ne jir. Kana tinya. Compendes. The kurelu. Pitore, kajaro. Kona. Lodule ngave. Kandule ngave. Sandule ngave. Nga biore, nga duire, nga laude. Nga chane. Sure, a duire, a duire, yes, it hema. Lomu chi so la re kama. Amandia, sham duine, no. Danyo di. Ananta, sure. Tawawa diao, shimpia bua. Yes, of ya. Tidwawa diari dema, nga lu biosia, the kuma machibu. Nga lu biosia, machidi dwejo. Ngaha sura le di te ma mishi gu. Eri nga ngaha ma sik tong ni ra pi to chao. Tong nya lo sura de be. Anata mi a shu kai na. Tong nya. E nga lo dai me pi phu sura. Ti da re anata ta khu be tu. Anata ye de be ri. Ya sua phwe ne te be. Ta kha ta kha ja ro. Di. Tong nya lo shu da le anata lo shu de de be be. No. Twe tha da. Para lo shura le, ngamo vu tu ra ba da cha ha, da zin de yan lo shura le ve, ho ananda o shura lo de lo kore. Anesa do dukha do ananda do lo sura, vidori me ma pho bya le, do sura, achin ya agara, aspect tomo menna, no, aspect, shuta, shuta myo bong le se,
ပြထားတဲ့ဒါကိုတောလေးစေလို့ခေါ်ကြတယ်။စာပေမှာပါဠိစကားလုံးမှာအိသဒေါ်ဒုက္ခဒေါ်အနတ္တဒေါ်ဒေါ်တွေနဲ့ရည်သွားလို့တောလေးစေလို့ပြောတာ။အဲ့ဒီတောလေးစေဆိုတာအက်စပက်ပဲ။အချင်းရာတွေမင်းနာတွေပဲ။တဏှာပြင်းပြောမယ်ဆိုရှုထောင့်နေဒီရှုထောင့်ကကြည့်တာ။အဲ့တော့အနတ္တဆိုတဲ့ရှုထောင့်က ငါမပိုင်ဘူးဆိုတာလေအနတ္တရဲ့ရှုတော်ငါကြည့်တာပဲငါဟာမရှိဘူးဆိုတာလေငါဟာမဟုတ်ဘူးငါဟာမပါဘူးဒီထဲမှာသဘာဝတရားတက်တက်လို့မြင်တာလည်းပဲတုံညအနေနဲ့မြင်တာဖြစ်တော့ကြောင့်ငါဟာမှာစိတ်သုံးနေသည့်အတွက်ကြောင့်အနတ္တလို့ရှုတာပဲဒါလေအဲ့တော့ဒါကြီးကတသလုံးငါထင်ငါဟာလို့ငါထင်နေပြီမဲ့လို့ မဟုတ်ဘူးပြငါရဲ့အပြင်ဘက်ကဟာပဲငါနဲ့သက်ဆိုင်မှုမရှိဘူးဆိုတာသိလာတာဟာလည်းပဲအနတ္တကိုရှုတာပဲလို့တုံညာနဲ့ဆက်ဆက်ပြီးတော့ဒုက္ခတော်ဆိုတဲ့စကားလုံးလည်းပါတယ်ဒုက္ခဆိုတာအချင်းကြီးပဲငါပြောတော့ကြီးကိုအနစ်ရှာလိုက်တဲ့အခါတလှချင်းတလှချင်းခေါ်ခွာလိုက်တဲ့အခါငါပြောတော့ကြီးကုန်းသာသွားရောအနစ်ဆိုတာရှာမလို့ ရေမြုပ်ဆိုင်ကြီးကိုကြည့်လိုက်တယ်အမာခံပစ္စည်းပါများရှိတော့ရေထဲမှာမျောလာတဲ့အခါကျတော့အဆိုင်ခဲကြီးတစ်ခုလိုထင်ပြီးတော့ကြည့်လိုက်တဲ့အခါမှာရှာလိုက်တဲ့အခါမှာအားလုံးဟာမျက်စိရောက်ကနေခြေမွပျက်စီးသွားတာပဲဒီထဲမှာအခိုင်အမာတစ်ခုမှမရှိဘူးလို့ယုတ်တရားနံတရားတွေပေါ်မှာအခုလိုသုံးသပ်ဆင်ခြင်နိုင်တာဒါဒုက္ခလို့ခေါ်တယ်နော်ချင်းနေပဲဘာမှမရှိဘူးဆိုတာမြင်လာတာဟာလည်းပဲ အနတ္တလက္ခဏာကိုမြင်တယ်လို့ဆိုတာ။ကဲတော့ပြောချင်တာကတော့အခုလိုနန္တရားတွေကိုအသေးစိတ် analyze လုပ်ပြီးတော့ခွဲခြားပြီးပြနေတာဟာခဏတင်ညာလို့ဆိုတဲ့ compactness တလုံးနဲ့တစ်ခုတည်းလို့ထင်မှားနေရလောက်အောင်စုစည်းထားတဲ့အစုအစည်းကြီးကို ခွဲခြားစိတ်ပြနိုင်ဖို့အသိဉာဏ်နဲ့ခွဲပြီးတော့မြင်နိုင်ဖို့အတွက်ခဏတင်ညာဆိုတာကိုမှားရွေးနေတဲ့အမြင်ကြီးတစ်ခုကိုဖယ်ရှားပစ်ဖို့ဟောအပြီးတမအသေးစိတ်တင်နေတာ။ဟောအရင်ကတော့ထင်တာစိတ်ပဲစိတ်လို့ဆိုတဲ့နေရာမှာအခုရှင်းပြပြီစိတ်ဆိုတာအာယုံကိုရယူတယ်သဘောလေးတစ်ခုပဲ။ဒီကြားထဲမှာ ဒီအာယုံရယူနိုင်မှုအတွက်သူ့မှာလက်တန်းတွေအော်ဂန်တွေသူ့ရဲ့ action တွေဒါတွေနဲ့သွားမှရတယ်လူတယောက်လူရဲ့ခန္ဓာကိုယ်မှာ body ဆိုတာကြီးရှိနေတော်လဲပဲ organ ဆိုတာတွေရှိမှလမ်းသွားဖို့အတွက်ရွေးရှားဖို့အတွက်ခြေထောက်ရှိတယ်တစုံတစ်ခုဖမ်းယူဖို့အတွက်လက်ရှိတယ်ပြင်ဘက်ကမြင်ကွင်းတွေကိုမြင်နိုင်မှုအတွက်မျက်စိရှိတယ် အတန်တွေကိုကြားနိုင်မှုအတွက်နားရှိတယ်။အော်အနံ့ကိုရှုနိုင်မှုအတွက်နှာခေါင်းပါတယ်။အရသာသိဖို့အတွက်လျှက်ရပါတယ်။ထိမှန်ထိရင်ထိမှန်သိဖို့အတွက်ကာယပဒါရလို့ကိုပါတယ်လို့။ဒါတွေကြည့်လိုက်မယ်ဆိုရင်သူကလည်းသူတစ်ခုစီတစ်ခုစီဟာဒီလုံဆောင်မှုအပိုင်းကဆောင်ရွက်မှုအပိုင်းကနေကြည့်လိုက်လို့ရှိရင်တစ်ခုစီ မတူညီကြဘူးမတူညီတာတွေပေါင်းဆက်ထားတယ်ဆိုတဲ့သဘောကိုကြည့်လိုက်တဲ့အခါကျတော့ခဏတင်ညာဆိုတာပြုတ်ကွဲပါတယ်အဲ့တော့အတ္တယူဆရှိတဲ့ပုံကိုယ်တွေကြတော့ဘယ်လိုတွေးပြန်တော့ဆိုဟုတ်ပြီယက်စီကမြင်တဲ့နားကကြားတယ်နှာခေါင်းကနမ်းရှူတယ်လျှာကလျက်တယ်ခန္ဓာကိုယ်ကထိတွေ့တယ်စိတ်ကကြံတွေးတယ်အဲ့ဒါတွေဟာ အတ္တဆိုတဲ့ထာဝရမြဲတဲ့စွမ်းအားရှိတဲ့အရာလေးတစ်ခုကြီးစိုးနေတဲ့အရာလေးတစ်ခုရှိတယ်။မျက်စိသည်သူ့အသုံးပြုတဲ့ကရိယာတစ်ခုသာဖြစ်တယ်။နားဟာလည်းသူ့အသုံးပြုတဲ့ကရိယာတစ်ခုပဲဖြစ်တယ်။ဒီလိုသူတို့ကပြန်တွေးပြန်တာ။နော်။ဒါကြောင့်မို့လို့ဒီအတွေးတန်တရားဟာလွန်မြောက်နိုင်ွယ်ရမရှိဘူး။လွန်မြောက်နိုင်မှာမရှိဘူး။ အဲ့တော့နိုင်ဤလေးတစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှင်တိုင်ကနိုင်ဤတစ်ခု
အချိန်ပြောနေတဲ့နာရီတစ်ခုကိုကြည့်လိုက်မယ်ဆိုရင်သူ့မှာဘော်ဒီဆိုတဲ့ဒီပြင်မဖရိနေအမဂန်တစ်ခုရှိတယ်အဲ့ဒီထဲမှာပင်နီယံဆိုတာရှိတယ်ဝါယာဂျိုးလေးတွေပါတယ်မျက်နှာပြင်မှာခဏနေရေးထားတယ်အဲ့ခဏရေးထားတဲ့နေရာမှာလက်တန်တူနဲ့လက်တန်ရှိနှစ်မျိုးခွဲထားတာရှိတယ် ไอ้เทมเนาซงแบตเตอรี่ဆိုတော့အားတစ်ခုထည့်လိုက်တဲ့အခါကျတော့သူကအချိန်ကိုပြောပြနေတယ်သို့တော့ไอ้เทมဘယ်သူကဆောင်ရွက်နေတာတော့လို့မေးလို့ရှိရင်တမအားဖြင့်ကြည့်မယ်ဆိုဘက်တရီကဘက်တရီစောင်းအစွမ်းအားနဲ့သွားနေတယ်ဘက်တရီကအဓိကလို့ဒီလိုပြောကောင်းပြောလိမ့်မယ်အဲ့ဒီကြာရင်ပင်နီယံတစ်ချောင်းချိုးထားလို့ရှိရင်ဘက်တရီကစွမ်းဆောင်နိုင်စွာမရှိဘူး ဝါယာဂျိုးလေးတစ်ချောင်းဖြတ်ထားမယ်ဘက်တရီကစွမ်းဆောင်နိုင်စွာမရှိတော့ဘူးမျက်နှာပြင်မှာလည်းပဲလက်တန်တူတစ်ချောင်းဖြုတ်ထားမယ်သို့မဟုတ်လက်တန်တူလက်တန်ချီမထားဘူးဆိုရင်အချိန်ကိုပြောနိုင်စွာသူ့မှာမရှိတော့အားလုံးဟာ equally important လို့ဆိုတာတညီတဲ့အရေးပါသူ့အလုပ်ကိုသူလုပ်နေသည့်အတွက်ကြောင့်တညီတဲ့စွမ်းဆောင်နေတဲ့ harmony လို့ဆိုတာဒီ တဏှီရဲ့ဟန်ချက်ညီညီနဲ့စွမ်းဆောင်နေသည့်အတွက်ကြောင့်အချင်းကိုပေါ်ပြနိုင်စွာရှိတယ်ထို့တူပဲလူတွေရဲ့တဏ္ဍာမှာလည်းပဲအာယုံကိုတိတယ်ဆိုတဲ့စိတ်ဟာတခုတည်းကတိနေတာမဟုတ်ဘူးမြတ်စွာဘုရားမပွင့်ခင်ကတွေးတယ်လို့အတ္တဆိုတဲ့ချုပ်ကန်အုပ်ဆိုးထားတဲ့ခန္ဓာကိုယ်ရဲ့ပိုင်ရှင်ကလေးကမျက်လုံးကိုအသုံးပြုပြီးတော့သူကမြင်တာ နာကိုအကြောင်းအသုံးပြုပြီးတော့သူကြားတာနှာခေါင်းကိုအသုံးပြုပြီးတော့သူကအနံ့ရတာလျှာကိုအသုံးပြုပြီးတော့ရတာခန္ဓာကိုယ်ကြီးကိုအသုံးပြုပြီးတော့သူကအထည်တွေ့ထားတာစိတ်ကိုအသုံးပြုပြီးတော့သူကအာယုန်တွေကိုသိနိုင်တာဒါတွေအားလုံးဟာအတ္တရဲ့လှုပ်ရှားမှုတွေပဲလို့ဒီအတ္တမဆိုတဲ့ အယူအဆနဲ့အိန္ဒိယဖီလိုဆိုဖီရဲ့လို့ဆိုအဲ့ဒီအတွေးခေါ်တွေကိုခြေဖြတ်နိုင်မှုအတွက်မြတ်စွာဘုရားဒါတွေမဟုတ်ဘူးတကယ်စင်စစ်ဒီထဲမှာမျက်စိနာနာလျှာကိုယ်တွေဟာရုပ်သက်သက်တာဖြစ်တယ်အခုလို့အသိစိတ်တွေမှာလည်းပဲ analyze ခွဲကြည့်လိုက်တဲ့အခါတခုစီတခုစီတွေကြီးပဲ ရစီတတ္တကလည်းသူဘာမှမလုပ်နိုင်ဘူးနာတတ္တကလည်းဘာမှမလုပ်နိုင်ဘူးအလုံးဟာစုပေါင်းထားလို့စွန့်ရည်တတ္တိရှိလာတာအဲ့ဒီစုပေါင်းထားတဲ့အရာတွေကိုတခုစီတခုစီတစားစီဖြုတ်ပယ်ထားလိုက်မယ်ခွဲထားလိုက်မယ်ဆိုလို့ရှိရင်စွန့်ရည်တတ္တိတွေဘာမှမပါဘူးကြံတွေးနိုင်တာလည်းမရှိဘူးခံစားနိုင်တာလည်းမရှိဘူးလုံးနိုင်တဲ့သဘောလည်းသူ့မှာမရှိဘူးပြောဆိုနိုင်တဲ့သဘောတွေဘာမှမရှိဘူး အဲ့ဒါကိုဝိသုဒ္ဓိဘက်မှာပြောတာသူကကံမတ္တကာရကောနတ္ထိကံတရားကိုလှုပ်သူဆိုတဲ့အတ္တဒီထဲမှာမရှိဘူးတဲ့အကြောင်းတရားတွေပေါင်းစုံပြီးတော့ဖန်တီးနေခြင်းသာဖြစ်တယ်အကြောင်းတရားတွေကဆုထားလို့ဖန်တီးနေခြင်းဆိုတာဆိုဒီနာယီလေးအချိန်မှန်သွားနေအောင် control လုပ်ပေးနေတာရှိလားမရှိဘူးအလုံးဟန်ချက်ညီညီစုပေါင်းထားလို့နာယီကအချိန်ကိုပြောနိုင်တယ် တခုဖြုတ်ပယ်လိုက်တာ ਨੇ တပြိုင်နဲ့သူမပြောနိုင်တော့ဒီသဘောအဲ့တော့ကမ္မတ္တကာရကောနတ္ထိအလုတ်ကံတရားကိုပြုလုပ်နေသူဆိုတဲ့တရားဝါကောင်ဒီထဲမှာမရှိဘူးဝိပါကတ္တစဝေရကောဖြစ်ပေါ်လာတဲ့အကျိုးတရားကိုခံစားတယ်စံစားတယ်ဆိုတဲ့တရားဝါအကောင်လည်းဒီထဲမှာမရှိဘူးတုဒ္ဓဓမ္မပဝတ္တန်တိ သဘာဝတရားတွေတက်တက်ပဲပေါင်းဆက်ထားလို့စွမ်းအားတစ်ခုဖြစ်နေတာဒါဖြစ်တယ်အဲ့ဒါလို့အေဝေတံတမ္မတ္တဒနာဒီလိုမြင်ခြင်းကမှအမှန်မြင်ခြင်းဖြစ်ပါတယ်လို့မြတ်စွာဘုရားရဲ့ဒီအဆုံးမနဲ့ပတ်သက်ပြီးတော့အခုလို့ဖော်ထားတာအဲ့တော့ဒီအမြင်ကိုရောက်ဖို့ဆိုတာဖျားပွင့်ပြီးတော့တရားဟောမှဒီအမြင်ကိုရောက်တာအဲ့တော့ဒီအမြင်ရောက်ဖို့ဆိုတာ လွယ်လွယ်လေးမရနိုင်ဘူးလွယ်လွယ်လေးမရနိုင်ဘူးအိန္ဒိယမှာသမထကျင့်စဉ်အောင်မြင်သွားတဲ့ပုဂ္ဂိုလ်ကြီးတွေဟာလေ
ถ้ากูเจอล้อมตอนนั้นอาดาสุดเลยด้วยตัวล้อมไม่เป็นไรทุบเอาวิโรที่แบบกูไม่ได้ไหนที่แท้มาเป็นหลังจากนี่จ้าอาล่ะยศพยาเย่เย่ที่อารุที่อันเนี่ยที่ธรรมชาติเช่นเสนกูอมยินนี่จ้าเลยอาล่ะกาลามาสุดเลยเสียจีโร่ตัวเอ็มดันจีเจเลยเสียจีดีเว่ตามันบอกกูเรื่องเขาหูธรรมชาติเช่นเสนกูอมยินนี่ จิตต้องมีด้วยเลือดด้วยสังเวียนด้วยปกติเป็นอะไรมีอาชีพเนี่ยเทมโบจะจ่ายเสียจีเว้ยแล้วเด็กก็อุดะก็รามาปูด้าซะรามาสุดเลยเสียจีอะไรที่ธรรมชาติเช่นเสมาล้านสองยอดตัวเลยเสียจีดีกว่าตู้จะไปก็อุดะก็ตู้หัวล้านสองหัวยอดตัวแล้วสาวพี่อาลองเนี่ยด้วยเลยค่ะมารามาสุดเลยเสียจีไม่ใช่หรอตู้จะไปอุดะก็ไม่ใช่หรอแต่ว่าอุดะก็รามาปูด้าหรือเปล่า รามาเอตาร์เบคุกเกลูรีเลยคอร์เรลิเซียวเนาะประตูเอตาร์เบมาสบิโอตัวเขากันเลยอะไรแบบตรงนั้นรามาปูดอสรามาเซียจีเอตาร์เบอุดกะแล้วดูเล่มยันสอบยาเราเนี่ยด้วยบีเดนเอาใบมาดูหลังสองยาวตัวเอริเซียจีเรียเลยอัตตาสุเรอายุสัตว์คือสกัยทาวิโรอัตตาหูจอร์ลวดตัวไหนเชื่อมชิจาวขณะกูเรามาโอซูโชกัยนี่เรียาสีเรสุเร ขณะกูเรามาโอซูโชกัยนี่เรียาสีเรสุเรอดุยเนี่ยเป็นประวัติคือหลังสงตัวจ้าแล้วสอบยาปอล่าเรียกข้าจารมาทารียาอัตตาโมฟูตะเกียร์สุปองทารีด้วยจ้าขณะสังเกตุคือเชื่อบีโรแต่ว่าลูลูอัตเอชีเรียลูลูสิทธิ์เทมาเทมบีโรลาระ แต่ซาจีแต่ซาจีพิวปีโรท่าไรไม่สวยติงคาราอัตตาทุบละตุรุกูเรงะพามาสังสรรค์ในนามชิวติงคาราเดียร์ฮะแต่คู่จีแต่คู่จีสวยพามาลุลุมยาบุปองซาเลยเนาะเอ็นนาจียาละเลยเอ็นนาจียาละลุสาวยันในนามชีเดสุรากุยศวิยาขณะเดียวพิวเข้าเพียรชิวด้วยฮอริลุสิสุรากุเลยอนาไลส์ลบยาเลย ชิวสุราอุเลอันนั้นไล่สลบยาเลยอันนี้สิจะคู่สิจะคู่สิแต่เลี้ยงยังนี่คู่เกี่ยวกับการเงินเปลี่ยนแปลงนี่แหละสุราสร้างจะคู่เรามาหมดอ่ะอันนี้สิไปนี่เราชิวช่วยนี่แหละสุราแต่มาลุยที่แบบดีไหนหนาเว้ยเอเดลุเว่อารมณ์ป้องสั่นเลยมาที่เรามาวายาลีจะชอบเบี้ยวนี่ลุยสิเลี้ยงยังเปลี่ยนแปลงลุยยามาหมดว่าอุลีจะคู่เบี้ยวนี่เนี่ยอันนี้เว้ยเนาะ เอ้ยเราจะมุ่งลูกแต่ว่าวันที่อะไรเนี่ยประเด็นอะไรเข้ามาอารมณ์เย่สังสมุริลูกที่เอ็นนาจีฮะอารมณ์เย่เอ็นนาจีเว้ยสังอาฮะอารมณ์บางเรื่องมาพิจารณาเรื่องนั้น equally important แต่คู่มาที่เรียนรู้ไม่เอาอารมณ์บางสั่นอะไรมาที่เช่นนี้ที่คู่ผ่านในไหนเนี่ยลูกตีบุยฮะด้วยคู่นั้นที่อะไรกูเลยแต่แกกูเดี๋ยวสิเนาะ analyze ลบยาทาราเควชาสิบยาบยาแต่ยังมุลุปฏิทันบิดาญาณสุราทำโยกขอรับนามารูปะปริเสราญาณสวาเลดีหาวขอรับ analytical knowledge ไม่เนี่ยเมตาลุปาดับยานนามารูปะปริเสราปริเสราสวาใบใบชาจัดดีระดาวเวสีเดดีเดมาบูนายเดลุงอุปเชจีดีเดมาดาวเวสีเดดีระมาบูดี การที่เอ็นยังคู่เชื่อจริงไหมว่าอุลีริกาสาวีกงทศาสีปงนะถ้าไม่ใช่เดี๋ยวมาบูถ้าเป็นประตูว่าดีกาหาเปลี่ยนนี่ได้หรือประตูจะเปลี่ยนนี่ได้หรือเนาะ equally important ไหมเจ้าเนี่ยอะไรจะเปลี่ยนนี่ได้แต่คู่ถ้าเราไม่เอาเมื่อเรามาทุ่งชาเลยแต่เราลีลันเนี่ยลีมยันยีลูเร่ปาบีโร่ก้องเงินเปลี่ยนตัวไหนนะประตูจะเอาเลยหรือที่ไรไม่สวยอากงลุง สุพรรณบีรสวรรค์สองท่าเลยตัวที่ชาละอากูเลยเอเดลูตัวที่บูดเลยยศสัมยาขณะเตียนยาลุสุระที่ดุยเควนี่เลยยาตะคู่เรศุระลุยมานี่เลยเทียนยิ่งผิวเควพิเศษสิบูดเลยกูนั่นเดียร์เลยกูตีสิตะคู่สิตะคู่สิเชียนบีอาลาปอนะแกใส่สุระยันตีใส่สุระลีเวพิเศษจานตีใส่สุระลีเวพิเศษ
นันติสิทธิ์สรแล้วเว้ยဖြစ်ဖြစ်လယတိစိတ်ဆိုတာပဲဖြစ်ဖြစ်ထိတိစိတ်ဆိုတာပဲဖြစ်ဖြစ်အဲ့ဒီစိတ်ဆိုတဲ့အရာလေးတစ်ခုဟာဘယ်နှခုပေါင်းဆက်ထားလို့မြင်တိဆိုတာတိလာတာတော့ကြာတိလို့နန်တိလို့လယတိလို့ဒီအတိလေးတွေကဘာကြောင့်ဖြစ်လာတာတော့ဆိုတော့ဟောဒီခုနှစ်ခုပဲเนาะဒီခုတွေ့တာ ဒါကြောင့်မို့အမြဲပေါင်းစပ်သည့်စေတသိက်ခုနှစ်မျိုးစပိလို့သင်တဲ့အခါကျတော့အဘိဓမ္မာသင်တန်းတွေမှာဘောဟာရတိုင်းသင်သဗ္ဗစိတ်တသာဒါရဏဟာစိတ်အလုံးနဲ့ဆက်ဆံတဲ့စေတသိက်၅မျိုးဆိုပြီးတော့ဘုရမသင်တဲ့အခါကျတော့သဘာဝတဲ့အလွတ်ရအောင်ကြံဖတ်တာဝေဒနာသိညာစေရနာဧကကတာဇီဝိတ္တိနေရိယမနတိကာရဒါလေးမှတ်တယ်ဒီမှတ်တာ อนุบอระหลุขอได้ตะแกติบ่อย่าด้วยตู้โหชื่อว่าปัดอะดาตีนย่าเลยหลุซะหลุดาตีนปี้ได้คําดาโหเฉคันปี้တော့ตีอ่ะดีขนคุสိတ်ปาป้องละเห็นชิคุสိတ်สุดะตะคุก็หนีปี้တော့ฮอดิขนคุดีชิคุอ่ะเบร้อมมาคว้ลุไม่ได้ตบาวะเตียชิမျိုးเว้หลุตูรู้ป้องสัตว์มิตั้วบิซะหลุษิญเมียนติจาติ ละยะติทิฏฐิနန္တိทิฏฐิละยะติสรณีละยะติทิฏฐิสรณีอติเลีดิဖြစ်လာတယ်တခုတည်းဆိုမဖြစ်ဘူးလို့ဒီလိုပြောလို့တာပေါ့เนาะအဲ့တော့ကောင်းပြီဖတ်တာဆိုတဲ့ဘောတရားနန္တရားကနည်းနည်းခက်ခဲလို့အသေးစိတ်ပြန်ပြီးတော့ရှင်းပြတာเนาะယုတ်တရားလို့ထင်သာမြင်သာမရှိဘူးနန္တရားဟာစိတ်ဆိုတာတခုတည်းပဲလို့ထင်းလာเสียရှိတယ်ပေါ့အဲ့ဒီစိတ်ရဲ့အတိတခုဖြစ်ပေါ်လာဖို့အတွက် သူမှာဆက်သွယ်ပေးတဲ့အရာတွေပေါင်းဆက်ပေးတဲ့အရာတွေလှုပ်ဆောင်ပေးတဲ့အရာတွေဟာနည်းဆုံးခုနှစ်ခုရှိရတယ်လို့ဆိုတာအဲ့တော့ခုနှစ်ခုမှာမနေ့ကအကြံဉာဏ်လေးပြောပြပြီးပြီဖတ်တာဆိုတာဘာမှလို့ဆိုရင်တွေးထီခြင်းလို့ပဲပါတာပြတယ်တွေးထီတယ်ဆိုတော့ထင်ကောင်းထင်လေးပဲ လက်နဲ့သွားပြီးတော့တခုခုထိတယ်လို့ဒီလိုဟာမျိုးမဟုတ်ဘူးသူကဘာရဲ့တွေးထိမှုလဲဆိုရင်စိတ်နဲ့အာယုံတွေးထိခြင်းစိတ်နဲ့အာယုံပေါင်းစုံမိခြင်းလို့ပြောတယ်နော်စိတ်နဲ့အာယုံပေါင်းစုံတာဟာယုံတစ်ခုပေါင်းစုံတာနဲ့မတူဘူးသူကစိတ်နဲ့အာယုံပေါင်းစုံမှုခြင်းအဲ့ဒီပေါင်းစုံမှုခြင်းစိတ်နဲ့အာယုံဒီနှစ်ခုကိုပေါင်းစုံပေးတာသို့မဟုတ်ပေါင်းစုံသွားတဲ့အတိုင်းဒါလေးတခုဖတ်တာလို့ခေါ
ตรุอีอันนี้ดิไฟลบอย่างลบอย่าล่ะเนาะอาลุงหาคွဲช้าผู้ขึ้นดิคွဲช้าผู้ขึ้นดิสุทาลุดาရှင်းရှင်นาก็ตีนาก็တော့มิเหล็งดากะกะตะตะมีระเดดูจีกะกะตะตะกะติกะตะมีระมิเหล็งดาဆိုပြင်းကြီးအဲ့ဒီပြင်းကြီးကိုရှင်းပြတယ်ထင်မယ် ဒီနန္တရားတွေကိုမြတ်စွာဘုရားခွဲခြားတယ်ဆိုတာဟာတဲ့ဘလောက်ခက်တယ်လဲဆိုရင်ရုတ်တရားခွဲခြားတာတဲ့အစပေါင်းများစွာခက်တယ်ရုတ်တရားတောင်မှပဲပင်လယ်ရေလေးကိုခတ်ပြီးတော့ဒီရေကတော့ကောင်းငင်ကကြတဲ့ရေဒီရေကတော့မြစ်တီချောင်းတွေကဝင်လာတဲ့ရေလို့ဆိုပင်လယ်ရေတစ်ခုကိုခွဲခြားဖို့ခက်ခဲတယ်လို့ပဲဒီနန္တရားတွေဟာသာဝရ တွေ့ခဲစုပေါင်းနေတဲ့ဒီအရာတွေကိုခွဲခြားသိဖို့ဆိုတာဘုဒ္ဓမခဲမှာလေမဖြစ်နိုင်လောက်အောင်ခဲရှင်း Impossible. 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 Impossible
มาหน่วยได้อตวยจิตะคู่ก็บลุว่าเผยชาขึ้นมาบ่ฮู้ลูกก็รู้สว่าแกก้าวมีพัตตะเยตะบอโหเทียนช้าอ๋อเปลี่ยนไปแล้วเปล่ามั้ยซวยอาจารย์เนี่ยมายามาพัตตะสว่าสิทธิ์เนี่ยอายุส่งด้วยไปได้ตะบอตะบอสิทธิ์เนี่ยอายุส่งด้วยหมู่จองป้อละได้ตะบอเตียหาเลวตัวสิทธิ์เนี่ยอายุส่งด้วยหมู่เลวพัตตะลูกขอ ตุฏฐัมปาลีတော်นี่จ้ะတော့တိဏံတင်ကတိဖတ်တော်ဆိုဆက်ကလုံးတော့တိဏံတင်ကတိတိဏံတင်ကတိဆိုတာဒီမျက်စိနဲ့ပတ်သက်ပြီးပြောမှာဆိုရင်မျက်စိရယ်အစင်းအာယုံရယ်ဆုံလိုက်တဲ့အခါမြင်သိစိတ်ပေါ်လာတယ်အဲ့ဒီသုံးခုဆုံစည်းမှုတို့မှုဆုံစည်းမှုကြောင့်ဖြစ်လာတဲ့အာယုံနဲ့စိတ်နဲ့တွဲဆုံမှုလေးကိုဖတ်တာလို့ခေါ်တာ ဖတ်တာဆိုတာအဲ့ဒီသုံးခုစုံစည်းမှုကြောင့်ဖြစ်ပေါ်လာတယ်။တဘာဝတရားလေးတစ်ခုပဲတဲ့ဒါလေ။တဘာဝတရား။စုံစည်းမှုသုံးမျိုးစုံစည်းခြင်းသဘောလေးကိုခေါ်တာမဟုတ်ဘူး။စုံစည်းမှုသည်ဖတ်တာအဲလို့ဒီလိုပြောတာနော်။တဘာဝတရားတစ်ခုပဲ။ခုနကသုံးမျိုးကလည်းသူ့တဘာဝနဲ့သူပဲ။အခုအဲ့ဒီသုံးမျိုးပေါင်းစပ်လိုက်တဲ့အဲမှာဖြစ်ပေါ်လာတဲ့စုံစည်းမှုလေးရာလည်းပဲ။ ဖတ်တာရဲ့သဘောပဲလို့ဒီလိုဆိုတာပေါ့အာယုန်နဲ့စိတ်ကိုဆုံပေးတာအဲ့ဒါကိုအထာတာလေးနေအထက်ကရာမှာသူကရှင်းပြတာဒါနန္တရားနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဟိုတိရှိအောင်လို့ဒီဖတ်တာဟာထိတွေ့တယ်လို့ဆိုတဲ့ဒီစကားလုံးကိုသုံးတာထိတယ်ဆက်ဆက်မိသွားတယ် တွေ့သွားတယ်ဘသူနဲ့ဘသူထိတာတော့ဘသူနဲ့ဘသူတွေ့တာတော့လို့ဆိုလို့ရှင်အာယုန်နဲ့စိတ်တွေ့သွားတာနော်စိတ်နဲ့အာယုန်တွေ့သွားတာတခြားကတွေ့တာမဟုတ်စိတ်နဲ့အာယုန်တွေ့သွားတာအဲ့တော့စိတ်နဲ့အာယုန်တွေ့တယ်ဆိုစိတ်နဲ့အာယုန်တွေ့လာတဲ့ဖြစ်ပေါ်လာတဲ့သဘာဝကလည်းဖတ်တာဆိုတော့သူကလည်းနန္တရားပဲအာယုန်ကတော့ယုတ်တရားရှိခြင်းရှိမယ်နန္တရားရှိခြင်းရှိမယ်စိတ်ဆိုတာတော့နန္တရားပဲ အဲ့ဒီနန္တရားဘက်ကနေပြီးတော့ဖြစ်ပေါ်လာတဲ့ဖတ်တာဆိုတဲ့တရားဟာတဲ့သူကတရားမရှိတဲ့တရားတရားမရှိတဲ့တရားဟာအာယုံမှာတွေ့ထိတဲ့အနေထားအနေနဲ့ပဲသူဖြစ်လာလို့ရှင်ဆုံတဲ့အနေထားအနေနဲ့ပဲသူကဖြစ်လာတယ်ဆုံပြီးတဲ့အနေထားအနေနဲ့ပဲဖြစ်ပေါ်လာတယ်ဒါဝတ္ထုကိုအင်္ဂလိပ်လိုပြန်တဲ့အခါ ကန်တက်တတ်မင်တောတတ်စိတ်ရဲ့ထိမှုပါနော်ရုပ်ထိတာနဲ့မတူဘူးသူကစိတ်ရဲ့ထိမှုသူကအာယုန်နဲ့စိတ်နဲ့တွေ့တာတဲ့ထိတွေ့တဲ့အနေအထားမျိုးနဲ့ရှိလို့သူ့ကိုထိတွေ့ခြင်းလက္ခဏာရှိတယ်လို့ပြောတယ်ပြောမယ်ဆိုလို့ရှိရင် तू က တပိုင်းတစားကြည့်မယ်ဆိုရင်ထိတယ်လို့ဆိုရင်ဒါဖြင့်နှစ်ခုပူကတ်သွားတာကိုပြောတာလားလို့ဆိုတော့မဟုတ်ဘူးအဲ့ဘက်ကကြည့်ရင်တော့တဘာဝတရားဖြစ်ပေါ်မှုသာဖြစ်တယ်စိတ်နဲ့အာယုံဟာဒီလိုပူးသွားတာလားလို့ဆိုတော့အဲ့လိုပူးနိုင်တဲ့ရုပ်မဟုတ်ဘူးလေသူကရုပ်မဟုတ်သည့်အတွက်ကြောင့်ပူးသွားတာတော့မဟုတ်ဘူးသို့တော့အစင်းအာယုံဒီမျက်စိပေါ်မှာပေါ်လာတယ်လို့ ဟုတ်တယ်ခက်လန်းလန်းကတောင်ကြီးကိုလှမ်းကြည့်လိုက်တဲ့အခါမှာတောင်ကြီးနဲ့မျက်စိနဲ့ပူကတ်သွားတာမဟုတ်အရေးလာထင်တာမြတ်တာဖြစ်တယ်ပေါ့နားဆိုတဲ့ဒီအတန်ဆိုတဲ့ဟာလည်းပဲတူတူပဲနားရဲ့ရောက်မှကြားတာမဟုတ်ဘူးသူကကြားလောက်တဲ့အတိုင်းဒါကွာဝေးရောက်ရင်သူကြားတယ်နော်နားရဲ့ရောက်မှကြားရင်တော့ဝိုးချုပ်ပြစ်တာနားကွဲသွားလိမ့်မယ်ပေါ့ ဘယ်အကြမ်းမှလည်းသိမှာမဟုတ်တောင်ကအတန်းလည်းမသိဘူးမြောက်ကအတန်းဆိုတာလည်းမသိနိုင်တော့နားရဲကကြားတာဆိုတော့သူကမဟုတ်ဘူးဘယ်အတန်းဆိုတာကို identify လုပ်နိုင်သည့်အတွက်ကြောင့်နားရဲရောက်မှကြားတာမဟုတ်ဘူးကြားနိုင်တဲ့အတိုင်းဒါတခုရောက်လာရင်သူကနားကဖမ်းယူနိုင်တယ်ပေါ့အဲ့တော့ဆိုထားတာအဲ့တော့ အစင်းအာယုန်ဒီမျက်စိပေါ်မှာလာထင်ဟပ်သလိုအတန်းအာယုန်ဒီ
Now, my labiro, teha ladalu. No, say di, no, ayodi, say ku labiro, teha ladalu. Did you be your say tema labiro, teha polen lade? Erilu teha polen lada. Sansaune yadi, padabe pietelu. Do you be your hare? No, ero du pietara. A sene ayo. What to ne ayo lubiore? What to, sura? Miendi say ye, Pompoya ham, yesi. Yesi, di, miendi say ye, pia pshedojan, what to look at? What to, sura? Pamari mara, oh, what to Saudi, she need, or what to, sir? Passeasa, oh, lo, to lo, omi. What to, sura? Mia, dia, base lubiore, mendro base, the cool. Mia, Pompoya. ဆိုလို့ပြည့်ရအဲ့ဒီမျက်လုံးဆိုတာယင်းသိစိတ်ရဲ့ပေါ်ဖွားရဖြစ်တော့ကြောင့်သူ့ကိုဝှထုလို့ခေါ်တယ်ယင်းစရာအာယုံကိုအာယုံလို့ခေါ်တယ်ဘာလို့အာယုံလို့ခေါ်တာတုံးဆိုစိတ်ကလေးကအဲ့ဒီအာယုံနောက်အာယုံနဲ့တွဲတွဲပြီးတော့သူကပျော်မွေ့တာပျော်မွေ့တယ်ဆိုတာအာယုံနဲ့တွဲပြီးတော့အလုံးလုံးတာ ပြောစရာအာယုံဆိုပြောမှာပေါ့စိတ်ညစ်စရာအာယုံလဲသူကအဲ့ဒီပေါ်သွားတာပဲတကယ်မလို့လူတွေကစိတ်ညစ်နေလဲအဲ့ဒီပဲရောက်နာပဲစိတ်ကနော်စိတ်ညစ်စရာကောင်းတဲ့ဟာမလဲရောက်တာအဲ့တော့အာရမဏဆိုတာရောက်ပြီးတော့ဖြစ်နေတယ်လို့ဆိုလို့ သို့တော့စိတ်ဆိုတာပျော်စရာကောင်းတဲ့အာယုံပဲဖြစ်ဖြစ်ပျော်စရာမကောင်းတဲ့အာယုံပဲဖြစ်ဖြစ်စိတ်ဟာရောက်ပြီးတော့အဲ့ဒီအာယုံနဲ့ရန်နေတာဖြစ်နေတာဆက်လက်ပြီးတော့ဖြစ်နေတဲ့သဘောကိုဆွလို့တာเนาะအာရမဏဆိုတာဥပမာမျက်စိကိုမှီပြီးတော့ဖြစ်တဲ့မြင်သိစိတ်ကလေးဟာအစင်းအာယုံနဲ့တိပြီးတော့အစင်းအာယုံနဲ့ဆက်ပြီးတော့ဖြစ်တယ် အဲ့ဒီမြင်သိစိတ်ကနေဆက်ပြီးလာတဲ့တွေးသိစိတ်တွေကြံသိစိတ်တွေအားလုံးဟာဒီအစင်းအာယုံလေးနဲ့ဆက်ပြီးတော့သူတို့ဆက်လက်ဖြစ်ပေါ်နေကြတယ်အဲ့တော့ဒီနေရာမှာစိတ်နဲ့ဝတ္ထုနဲ့အာယုံဒီနှစ်ခုဆုံးလိုက်ချင်းနေပင်လေသူကဖတ်တာရယ်စွမ်းအားလို့ဒီလိုပြောတယ်သူကနော်သူတို့ကိုခေါ်တာမဟုတ်ဘူးဖတ်တာရယ်စွမ်းအားဒီနှစ်ခု ဒီနှစ်ခုဆုံမိခြင်းကြောင့်ဖြစ်ပေါ်လာတာဖတ်တာကဒီနှစ်ခုဆုံမိခြင်းကြောင့်ဖြစ်ပေါ်လာသည့်အတွက်ကြောင့်ဖတ်တာသည်စိတ်နဲ့အာယုံဆုံပေးခြင်းကိစ္စရှိတယ်လို့သူတို့ပြောဆုံမှသူကဖြစ်လို့ရတယ်မဆုံရင်ဖြစ်လို့မရဘူးဒါမို့သုံးခုပေါင်းတယ်ဆိုတာဒီစိတ်ပါသည့်အတွက်ကြောင့်သုံးခုလို့ပြောတာနော်စိတ်ပါထည့်ပြီတခါတခါနှစ်ခုပဲပြောလိုက်တာဝတ္ထုနဲ့အာယုံဆုံခြင်းကြောင့်ဖြစ်လာတ
สิ่งก็มีเยอะเอริได้ไปก็เสียนเปล่าเลยเนาะเอริมาที่ทำยังน่าเอาเนาะวิเลนะเป็นยามาเสียนนากระเดินนากะที่หากูพัฒนาเยอะตัวกูที่สิ่งนี้อายุสมีเรื่องปงสามอยู่ตัวเสียนเปล่าเลยตัวนักก็ ตัวสุดแรกก็ยามพี่ไปสุดลุ่ยนั่งสบายแล้วปีละวิเคราะห์ยังสาวเนี่ยแล้วเคราะห์ยังสาวแต่ก่อนวันนี้สาวเนี่ยก่อนเนี่ยไอ้เราปัจจุบันตัวเด็กก็ทุเรียตัวเด็กก็ตัวนั่งก็สาวเนี่ยเดี๋ยวสักครู่เป็นดาราก็ปัจจุบันตัวเด็กก็ทุเรียปีละเรื่องก็มาไอ้เราดีเส้นอายุที่นั่งกูสาวเลยนะ ไอ้ที่ส่งไล่เด็กมาดูเงินเนี่ยพี่บอกอะไรตอนเนี่ยพัฒนาเนี่ยดูเรื่องเดี๋ยวสรุปแล้วส่งมาเพื่ออะไรทุกอย่างมาส่งยังพัฒนาบอมเราแล้วเด็กฮะแต่จะมุตันลีปันจะเป็นสุปันจะนะตัวนั้นส่งนะไอ้ที่ส่งซีมูกพัฒนาลูกคนเองไอ้เราตัวนั้นก็ปัจจุบันเด็กก็ อายุไอ้ที่อายุวัตถุนั่งกูส่งไล่ถ้าที่เป็นเนี่ยส่งไล่เช่นนี้พัฒนาลูก
ဒီလိုက်နာပညာမှာပြောတဲ့စကားလုံးတစ်ခုမိလိုက်နာပညာမှာဟိုတိတာထင်ရှားအောင်ဥပမာပေးပြီးရှင်းပြတယ်နောက်တစ်ခါလက်ခုတ်တီးတာကိုကြည့်လက်ခုတ်တီးတယ်ဆိုတာလက်ဝါနှစ်ဖက်တီးရတာဒါတော့တစ်ဖက်ကဝတ္ထုတစ်ဖက်ကအာယုတီးလိုက်တဲ့အခါမှာဒီလက်ဝါဆုံသွားတဲ့အချိန်ဆုံသွားမှုသုံးခုရှိသွားတယ်သူကဆုံသွားတဲ့အဲ့ဒီမှာပထမလက်ခုက ဝတ္ထုဒုတိယလက်ခုကအာယုံဆုံးသွားမှုကဖတ်တာဒီလိုဖတ်တာရဲ့သဘောကိုအဲ့လိုရှင်းပြတယ်သူကနော်ပါဠိလိုရေးထားတာလည်းရှင်းရှင်းလေးပါပဲဒီလိုပဲရေးထားတယ်သူကဧကောပါဏိနော်ဒွေပါဏိဝိစေယောလက်ခုနှစ်ခုကိုတီးမယ်တဲ့ဧကောပါဏိဧဝံစက္ခုတတ္ထပံလက်တစ်ဖက်လိုမျက်စိကိုမှတ်သားပါတဲ့ ยถาทุติยောปาณิทุติยลักขุโลเอวํรูปันตัตถะปันอเส้นอายุโหมัตตาไล่ปาเตยถาเตตันตันนิปาโตตรุทั้งคู่ตรุนักขุส่งมีจะตะโลเอวํผัดต้อตัตถะปอผัดตะโหอะไรโหส่งมีมุโหลมัตปาส่งมีจีนจองผิดละล่ะผิดต้อจะดิส่งมีมุฤโหเวผัดตะโหดิโหเปาะปะละเนาะเบยาเวจีนักขุป้องไล่เดะกะอุบะเว เจ้าเนี่ยตันเจ้าเนี่ยมีเนี่ยโหเรมบ่โหมีกะจอกสว่าတော့เจ้าเนี่ยตันดงเนี่ยผิดไปแล้วฉิดไล่ได้ไอ้คําว่ามีบัวลีปอลาตะโลเว้ยป่ะเอลุตรุส่งมีมูอ่ะส่งมีมูจองผิดปอลาได้มีบัวลีอ่ะผัดตาเว้ยป่ะดิโลสุรุดาป่ะเนาะเอ้อล่ะจังวะลุผัดตาหาที่ด้ွေจินลักษณะแลชื่อเดส่งซี้มูกฤษะแลชื่อเดลุดิโลပြောดาเออ เออดิโลส่งซี้หมู่ကိုအကြောင်းပြုပြီးတော့အာယုံနဲ့စိတ်နဲ့တွေ့သွားပြီလို့ဆိုလိုက်တဲ့အခါမှာဒီအတွေ့ဟာဝေဒနာဖြစ်လာတာဝေဒနာလို့ပြောတာခံစားမှုလေသိရှိမှုလေဒါကြောင့်ဝေဒနာဆိုတာဟာ experience ဖြစ်သွားတာဒီအာယုံနဲ့ဒါနဲ့ဆုံလို့ရှင်ဒီအတွေ့မျိုးဒီအသည့်မျိုးပေါ်လာတယ်ဆိုတာနောက်ကြတော့တင်ညာကမှတ်သားထားလိုက်တယ် เวทนาก็อายุงูขันษาไล่ได้ติชิไล่ได้ดิโลสรุปว่าเวทนาโก feeling โลเว่เปลี่ยนญาติเองเล่ห์โลเปลี่ยนได้คําฟีลิ่งโลสรุปได้คําตะคราคายุติเนี่ยปัดแตกพี่รอย้อตัวหน่ายเนี่ยป้ออะแล้วเวทนาเยสกะลงต้องน่ะก็ตัววิฑะสรุปอะไรเนี่ยต้องน่ะล่ะสออติอตุ่ยจုံโลสรุปว่าพ่อพี่รอปูตบอจักเวทนาสออตุ่ยจုံยาตัว တွေ့ကြုံရဆုံသွားတဲ့အခါမှာဒီနှစ်ခုပေါင်းစုံမှုကြောင့်ဖြစ်လာတဲ့ဖတ်တာဖတ်တာစွမ်းအားရှိသလောက် experience စိတ်ရဲ့တွေ့ကြုံခံစားမှုတွေတွေ့ကြုံခံစားမှုတွေဝေဒနာဆိုတဲ့သဘောလေးပေါ်လာတယ်လို့အဲ့တော့ပေါ်လာတာအခုပြောတာတွေကရှေ့နောက်လို့ပြောတာပြောပြီမဲ့လို့ဝေဒနာဖြစ်ပြီးဖတ်တာဖြစ်ပြီးမှဝေဒနာဖြစ်တယ်လို့ဒီလိုမဟုတ်ဘူးသူကဖြိုင်နှုတ်ဖြစ်ကြတာ ဖြိုင်နှုတ်ဖြစ်တဲ့အခါမှာဖတ်တာဖြစ်မှုစွမ်းအားကောင်းလေလေဝေဒနာခံစားမှုစွမ်းအားကောင်းလေလေဒီအဓိပ္ပာယ်မျိုးကသာဆွလို့တာနော်အဲဆက်ဖြစ်တဲ့အခါကျတော့ဘယ်သူကစွမ်းအားမြင့်လာတယ်ဆိုတာတော့ရှိပါမို့အရေးကြီးတဲ့တရားတွေကို point out လုပ်တဲ့အခါမှာပရိစ္ဆာသမုပ္ပါဒ်ကျတော့ဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏှာလို့ဒီလိုဟောတာဒါရှေ့တောက်လို့ပြောတာမဟုတ်ဘူးဖတ်တာရှိနေသမျှကာလပတ်လုံး ဝေဒနာဆိုတဲ့အာယုံရဲ့အရာတော်ကိုတိမှုခံစားမှုတွေဟာရှိနေအောင်ပါပဲလို့ဒီလိုဆိုတာဝေဒနာဆိုတဲ့ခံစားမှုလေးတိနေတဲ့ရှိနေတဲ့မြန်ကာလပတ်လုံးတဏှာဆိုတဲ့လိုချင်မှုလေးတွေ့တာမှုလေးတွေရှိနေအောင်ပါပဲလို့ဒီလိုပြောတဲ့သဘောเนาะဒီလိုပြောတဲ့သဘောကဲကောင်းပြီသူကဒီဖတ်တာကစိတ်နဲ့အာယုံသို့မဟုတ် ဝုထုနဲ့အာယုံစုံစည်းလိုက်တဲ့အခါမှာအတိစိတ်ပေါ်လာတယ်။အဲ့ဒီသုံးမျိုးပေါင်းစုံခြင်းကြောင့်ပေါင်းစုံမှုလေးသည်ဖတ်တာလို့ပြောတယ်။အဲ့ဒီပေါင်းစုံမှုကြောင့်စိတ်ထဲမှာဒီအာယုံရဲ့အရာတော်ကိုခံစားမှုလေးကဝေဒနာ။အဲ့ဒီအာယုံလေးကိုမှတ်တမ်းတင်လိုက်တာနောက်တစ်ခါကြုံလို့ရှိရင်ပြန်သိတယ်ဆိုတာဒီတင်ညာရဲ့သဘောပေါ်လာတယ်ပေါ့။ပထမလဲသူက
tuga noting system bo tu ma automatic noting system tu phit lai yin tuga mat ta lai pi tha phit twar record yu lai tha tuga tin nya le ya record yu tha raw naw da kha pyan twei de kha cha tuga atwei chung twei chung twei chung dan ga ti bi da sa phit la da bo no tu atwei chung ni atit san so yin le tuga kha le mat lai de naw da kha pyan ti de kha cha ai mat ta ne be tuga twar da ja mo tin nya so ya da kha da kha lwe ma twar da shi tin nya so lwe ma twar nya ji min ji no so so wa mat ta tha le so wa so khaw swae hin yu taung ni ja lu ga di shi shi le le so khaw swae hin yu a lo khaw swae ne sin sin tu de di kaung ni yu hin yu che pi lo jwe de kha ja da nya ma di shi shi le le be maung ne ma ma tae ma kwe so de kha ja da khaw swae hin yu a mat ne sa le tu chho ni da ba yada ma ti a lo ti kaung lo le myin lai yo ai ja da ti kaung so da go tu ga yun sia lo mat tha di twa chang ai ja da ma an go na che a le lo phit da no a lo tin nya ye a mat ta ga lwe ma nai ne lo di lo so lo ko mat tha de ta kha da ga ko ti de lu ti yaw ha san me ye design pyaung la de a wo sa design pyaung la bi soe mat mi bu ti bin lu mat twa ကိုတွေ့တော့ကဒီဇိုင်းအတိုင်းလာလို့ရှိရင်တော့လောလောကူမှတ်ပြီဒါတင်ညာရဲ့ဟိုမှတ်သားထားမှုဆိုတာအမြဲတမ်းထင်ရှားတယ်ပေါ့သူကမှတ်တဲ့အတိုင်းပဲသိတယ်မှတ်တဲ့အတိုင်းပဲသိတယ်သူ့ရဲ့အားနည်းချက်ကအဲ့ဒါဒါကြောင့်မို့မှတ်တဲ့အတိုင်းသိလို့ကောင်းတဲ့အမှတ်သားတွေကြတော့မှတ်သားခိုင်းထားတယ်အနိစ္စတင်ညာဒုက္ခတင်ညာအနတ္တတင်ညာအတုဝတင်ညာမှတ်ခိုင်းတယ်အဲ့ဒါရသော်ဗျာသို့တော့အဲ့ဒီတင်ညာဟာပညာနဲ့တွဲနေတယ်လို့လည်းဆိုတယ်။ဒါပေမဲ့ဆိုတဲ့အခါမှာတင်ညာဆိုတဲ့နာမည်နဲ့ပဲမှတ်ခိုင်းတာ။မမြဲဘူးဆိုတာမင်းစိတ်ထဲမှာဆွဲဆွဲမြဲမြဲဖြစ်အောင်မှတ်တာ။ပါစီပင်နော်စိတ်ထဲမှာဆွဲမြဲနေအောင်မှတ်ထားတာ။စင်ရဲတယ်ဆိုတဲ့အမှတ်သား၊ယွန်စရာကောင်းတယ်ဆိုတဲ့အမှတ်သား။အဲ့ဒီအမှတ်သားဟာပညာကိုအထောက်အကူပြုနိုင်တာဖြစ်သောကြောင့်ဒီတင်ညာအနေနဲ့ပဲကမ္ဘာထမ်းမှာဒီလိုဟောတာပေါ့အဲ့ဒီတင်ညာကိုပဲမှတ်သားထားတဲ့အတိုင်းသိလာတဲ့အခါကျတော့ပညာအဆင့်ရောက်သွားတာပေါ့ဒီလိုပြောတာပေါ့ကဲအဲ့တော့တင်ညာဆိုတာသူတဘာဝအတိုင်းဆိုရင်တင်ညာဝိပ္ပန္နတာ hallucination ဆိုတာဖြစ်တယ် perversion hallucination ဝိပ္ပန္နတာဆိုတာအမှန်တိုင်းသိချင်မှသိတာလွဲမှားသွားတာတွေရှိတယ်အဲ့ဒီလွဲမှားမှုတွေကိုဖြစ်စေနိုင်သောကြောင့်ခုနကတော့ကဏတင်ညာဆိုတယ်သူပဲเนาะတခုတည်းလို့ထင်သွားတာကဏတင်ညာပဲတခုတည်းပေါင်းစပ်ထားလို့ရှိရင်လည်းကဏတင်ညာတခုတည်းလို့ထင်သွားတယ်ဥပမာမယ်ခြားတွေတို့ပဝဲစိတ်ကြီးတွေတို့လမ်းပေါ်မှာတဏ္ဍကြီးသွားနေတဲ့အခါကျတော့ကြည့်လိုက်ရင်ချူတန်းကြီးလို့ထင်ချူတန်းကြီးလို့ထင်သွားတယ်အဲ့လိုထင်ရလောက်တည်တည်ချာချာစက်ကြည့်လိုက်တဲ့အခါကျတော့ဒါကျိုးရမ်းကြီးမဟုတ်ဘူးအကောင်လေးတွေတန်းစီပြီးတော့သွားနေတယ်ဆိုတာအသေးချာသိတဲ့အခါကျသိတယ်နော်ထင်မှားမှုဖြစ်ပေါ်စေတယ်ညမှောင်နေမဲမဲအချိန်လေးမှာဆိုရင်မမြင်ရှင်းရှင်းလင်းလင်းမမြင်ရရင်လမ်းလေကောင်မှာကျိုးလေးကမွေကလေးလိုဟိုတွန့်တွန့်လိမ့်လေးဆိုလို့ရှင်မွေလို့ထင်တာပဲမွေလို့ထင်လိုက်တာနဲ့တပြိုင်တည်းကြောက်စိတ်ကလည်းဝင်သွားတာပဲတကယ်တော့အဲ့ဒီအချိန်ကမွေမဟုတ်ဘူးကျိုးပဲနေကိုတည်းဓာမီလေးနဲ့တေချာထိုးကြည့်တော့ကျိုးဆိုတာတည်သွားတဲ့အခါကျကြောက်စိတ်ကပြေသွားပြန်ရောတင်ညာရဲ့လှည့်စားမှုတွေကဒီလိုရှိတယ်လို့ဆိုလို့နော်ဒါကြောင့်မို့တင်ညာဝိပ္ပန္နတာဆိုတာမဖြစ်ရလေအောင်အာနိစ္စတင်ညာဒုက္ခတင်ညာနော်အနတ္တတင်ညာအတုပါတင်ညာဆိုတာတွေကိုဆွဲဆွဲမြင်းမြင်းမှတ်သားဖို့ရာကမ္မထာအထုပ်နေတစ်ခုအနေနဲ့ပေါ့ကမ္မထာအာယုံတစ်ခုအနေနဲ့ပေါ့ဗျာဒီတင်ညာပဲပေါ့အဲ့တော့စိတ်တစ်ခုဖြစ်လိုက်ပြီဆိုတာနဲ့ဆုံတွဲမှုကလာတယ်ဆုံတွဲမှုလာလိုက်တာနဲ့ဒီအတွေ့အကြုံတစ်ခုလာတယ်အတွေ့အကြုံလာလိုက်တာနဲ့မှတ်တမ်းတင်မှုကလာတယ်အဲ့ဒီလူတွေဖြစ်နေအောင်စွမ်းဆောင်ပေးနေတာကတော့စေရနာပဲတောအားတွေ energy တွေအပြည့်ရှိနေအောင်သူကစွမ်းဆောင်ပေးနေတယ်အဲဒီမှာအာယုံတစ်ခုတည်းမှာစုပြီးအလုံးလုံးအောင်ဧကကတာလာတယ်ဧကဆိုတာတစ်
เอกาสุราดีเนี่ยมาอสุอายุตาสุราอาชีนี่ตะคู่พอป่ะล่ะเอกกัตตะดาวมุบาลาเปญเนี่ยก็1.0.0 point ตะคู่เด้บ่มาตัวสุจักสุจักตัวละเอริโลสุจักตัวอ๋อบดุเยซ้อนส่องหมู่ลงสออีกแกกระดาเยซ้อนส่องหมู่อนุมุสวยบะละน่ผิดตัวနိုင်นะบ่อายุตะคู่เด้บ่มาอารมณ์สุซี้ตัวอ๋อเอกกระดาก็ซ้อนส่องไปเด้อารมณ์ห่าตัวอะเท้งนี้ฤเนี่ยตัวละกองลงสนิดจะตุซ้อนอาฤฤกูซ้อนอาฤฤตุเยซ่องแย่หมู่กูเยซ่องแย่หมู่ฤฤตัวก็ฉิเด้ตบาวะเตียะเด้ อะไรบาซีวิตาဆိုတာဆက်လက်ရှင်းတန်းနေအောင်ထိန်းချုပ်ပေးတယ်နောက်ထပ်ပြန်ဖြစ်အောင်ထိန်းချုပ်ပေးတယ်မနတိကာရဆိုတာစိတ်ထဲမှာမှတ်သားပေးတယ်စိတ်ထဲမှာမှတ်သားပေးတယ်ဆိုတာသူကြတော့မနတိကာရကြတော့ဘယ်လိုအဓိပ္ပာယ်တုံးဆိုတော့ဒီအာယုံတစ်ခုပေါ်မှာစိတ်ဟာဥလှဲ့နေတယ်ဥလှဲ့ပေးထားတယ်သူကဒါမှစုံစည်းမှုရှင်ရှိတဲ့ဘက်မှာဥလှဲ့တာအကယ်၍ကြောပေးနေလို့ရှင်လွဲမသွားနိုင်သေးတ
เออดิอะเทนชั่นရှိမှဒါတွေဖြစ်နိုင်တယ်လို့ဆိုပြီးမနတိကာရအတင်းရှင်းဆိုတာဒါစိတ်တစ်ခုရဲ့အင်းအားအနေဆုံးအပျော့ဆုံးအာယုံကိုတည်တယ်လို့ဆိုရတဲ့ဒီစိတ်ကလေးတစ်ခုတောင်မှပဲအခုလို့သူရဲ့ဆွမ်းဆောင်မှုခုနှစ်ခုနဲ့ပေါင်းစပ်လိုက်တဲ့အခါမှာအာယုံတစ်ခုရယူနိုင်တယ်လို့ဒီလိုဆိုလို့ကဲနောက်တစ်ခုရှေ့တက်ကြည့်ရအောင်ရံခါပေါင်းစပ်သည့်စေရသိချောင်မျိုးဆိုတာအမြဲတမ်းမပါဘ
8+ And now hari ba pyin mo lo ma paw no 8 plus ka ai ma vitak ka visara viriya adimokha piti sanda sait dai ma ro di dawa wa tia ri ya ma shi u tacho sait dai ma shi ခုနစိတ်တိုင်းစိတ်ဖြင့်အမြဲတမ်းတွဲဖက်ပြီးဖြစ်တာခုနှစ်ခုပဲရှိတယ်ဒီ6ခုကြတော့ပုံမှန်မဟုတ်ဘူးလို့သူပြောတာပုံမှန်မဟုတ်ဘူး ဒါတွေကိုနောင်ဝိသုဒ္ဓိမတ်တို့ဘာလို့အသေးစိတ်ထပ်ပြီးတော့ဒီတစ်ခုစီကိုပြန်သင်ဖို့တော့လိုပါပေါ့အခုကတော့နည်းနည်းစကားလုံးလေးတွေမှတ်မိဖို့ရေဒီသဘာဝတရားတွေရယ်ဆွမ်းဆောင်မှုလေးတွေကိုအကြံဉာဏ်သိရှိသွားပြီးတော့နည်းနည်း အမှတ်သားလက္ခဏာဆိုတာလေသိရတယ်နောက်တစ်ခါသူတို့ရဲ့ဆောင်ရွက်မှုဆိုတာသိရတယ်ဒီသဘာဝတွေရဲ့ပုံဖော်ကြည့်တဲ့အမြင်တစ်ခုကိုလည်းသိရမယ်ဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားကိုလည်းသိတယ်အဲ့ဒါကိုလက္ခဏာရာသပိစုပဋ္ဌံပဋ္ဌံလို့ခေါ်တယ်
ဒီဖို့ပွိုင်းတော့ဖြူကနေပြီးတော့ကြည့်ရဖို့ပွိုင်းတော့ဖြူတဘာဝတရားတစ်ခုကိုကြည့်တဲ့အခါမှာသူ့ရဲ့အမတ်သားရှုထောင့်ကကြည့်တာလက္ခဏာကိုယ်ပိုင်အမတ်သားတစ်ခုရှုထောင့်ကကြည့်တယ်သူ့ရဲ့ဆောင်ရွက်မှုရှုထောင့်ကကြည့်တာရတ္တအဲ့ရတ္တမှာသူ့ရဲ့ဆောင်ရွက်လို့ဖြစ်ပေါ်လာတဲ့အကျိုးကိုအနေနဲ့လဲကြည့်လို့ရပြည့်စုံလာမှုဖြစ်ပေါ်လာမှုနဲ့ကြည့်လို့ရပစ္စုပ္ပထာနာ
ပုံပေါ်လာတယ်ပုံပေါ်လာတဲ့ဟာလဲပစ္စုပ္ပထာလို့ခေါ်တယ်ပဋ္ဌာန်ပဋ္ဌာနာဆိုတာသူ့ရဲ့အနိကဖြစ်စေတတ်တဲ့အကြောင်းဒီရှုထောင်းကလည်းကြည့်လို့ရမယ်လို့အဲ့တော့အခုတော့အကြမ်းမြင့်လောက်တယ်ဘုန်းကြီးတို့ပြောတော်မှာပါအဲ့တော့ဝိတက်ကဆိုတာလေးကဘာတော့ဆိုသူကဟိုတခါတခါကျတော့စဉ်စဉ်လေးတွေဖြစ်တတ်တော့နည်းနည်းရောတတ်တယ်ပေါ့နော် ဒါလေးတွေကိုသဘောပေါက်အောင်ကြည့်ဖို့လိုတာပေါ့သဘောပေါက်သဘောပေါက်သည်အထိပထမတော့ဒီစာထဲမှာဆိုထားတဲ့အတိုင်းဘုန်းကြီးတို့မှတ်ရမှာမှတ်ထားပြီးတဲ့အခါကျတော့ဒီဆွဲဆဲမြင်မြင်မှတ်ပြီးမတွေ့တွေ့အောင်ရှာဖို့ပဲမတွေ့တွေ့အောင်ရှာတော့ကိုတွေ့တာလေးနဲ့ကိုသွားပြီးတော့အတီးသွားမလုပ်လေးနဲ့ပေါ့ကိုမတွေ့တာတွေကအများကြီးလေအဲ့တော့ဝိတက်ကလို့ဆိုတာပါတော့ဆိုရင်သူက စိတ်ကိုအာယုံပေါ်မှာတွန့်တိပေးခြင်းသူ့ရဲ့ဆွမ်းဆောင်မှုကစိတ်ကိုအာယုံပေါ်ရောက်အောင်တွန့်ပို့ခြင်းဒါကိုမြန်မာလို့ကြတော့ကြံ့တွေးတယ်တွေးတော်တယ်နော်စိတ်ကူးတယ်အဲစိတ်ကူးတယ်ဆိုတာစိတ်ကအာယုံပေါ်ကူးသွားတယ်စိတ်ကူးတယ်စိတ်ကူးတယ်ဆိုတာဘယ်လိုနေရာမှာထင်ရှားတော့ဆိုလို့ရှိရင် เจ้าเนี่ยตะคู่ตุ้ยได้อาคามาดิสิทธิ์กะเลียอะไรเจ้าอย่าบ่ยောက်อ๋อตินไปนี่ล่ะเว้ยไอ้เฉยมาทินช้าเลยดาลิบ่เปี่ยวอ๋อเนาะถัดตุ้ยเลยถัดตุ้ยเลยถัดตุ้ยเลยดิกิสสะนี้บะโลโลเห็นก้าวมะเลยบะโลโลเห็นก้าวมะเลยเนี่ยดิอายุหมอมาถัดตุ้ยนี่ได้เฉยมาวิเตยะตะบาวะทินช้าล่ะเว้ยเอลุลွယ်ๆกูๆยောက်ตัวราจ้ะรอตู้ตะบอใต้ไม่ทินช้าอูปอเนาะลွယ်ๆกูๆใส่แท้มาป้อล่ะราจ้ะไม่ทินช้าตลอดตู
ตุ้มมาบาลุษิญสึกก็อายุหมอไม่ยောက်နိုင်มูเด้พัตตะก็ဆက်တယ်မှုကိုခေါ်တာသူကအာယုံနဲ့စိတ်ကိုတွေ့အောင်တင်ပေးနေတာအာယုံမောကိုရောက်တော့ပို့ပေးနေတာအာယုံမောကိုတင်ပေးနေတယ်သဘောဟာသူပဲအာယုံမောမရောက်ရောက်ဝိတ္တရဲ့ဆန်အားနဲ့စိတ်ကူးတယ်စိတ်ကအာယုံမောကူးနေတယ်ရှောင်းတော့လို့တယ်အဲ့ဒါကို သူ့ကိုဥပမာတစ်ခုပေးထားတာကြတော့ဝိတက်ကနဲ့ပတ်သက်ပြီးတော့ဥပမာပေးထားတော့နန်းထဲမှာမသွားရမလာတာဘယင်စီအခါသားဝင်ဘယင်ခက်တော်မဟုတ်ဘူးကဲဘယင်အကြောင်းမပြောစားရဲပါတဲ့အတိုင်းပါဘယင်စီကိုသွားကျင်တဲ့အခါကြတော့ဘယင်နဲ့အကျွမ်းဝင်နန်းတော်တွေသွားနေကြမိတ်ဆွေတူကြီးရဲ့အဆက်အသွယ်နဲ့ ตุนอกก็นี่ไล่ไปแล้วบะยินเนี่ยตั้วตุ้ยอ่ะดิโลเว้ยเนี่ยเนาะไอ้นี่มาสึกเลียที่อายุหมอยောက်พ่อยาด้วยวิเตสุดะบะยินเนี่ยเสร็จด้วยไปมั้ยปกติเดียวเนี่ยตะซะกูคิดเลยหลูจีเนี่ยด้วยอย่างดิโลลงอ่ะเนาะเสร็จด้วยเลียเนี่ยมาตัวยောက်ถ่าวเสร็จด้วยผู้ด้วยจ้าขันเสร็จด้วยเลียทุกคนเนี่ยเว้ยตั้วอ่ะเดี๋ยวสรุปล่ะตัววิเตย์เนี่ย အတိပ္ပယ်ကိုဖော်တဲ့အခါကျတော့အဲ့လိုအတိပ္ပယ်ဖော်တယ်သူကဥပမာလေးတွေနဲ့ဒါကတော့ထင်ရှားအောင်လို့ပြောပြတယ်သဘောပါသူကအဲ့တော့စိတ်ကိုအာယုံမို့ကိုတင်ပေးတာဟာဝိတက်ပဲအဲ့တော့စိတ်ကူးတယ်လို့ဒီလိုပဲမှတ်တာစိတ်ကူးခြင်းပေါ့စိတ်ကဘယ်ကိုကူးတာတော့ဆိုစိတ်ကအာယုံမို့ကူးတာအာယုံမို့ရောက်အောင်စိတ်ကိုတင်ပေးတယ်သဘောအာယုံမို့ရောက်အောင်စိတ်ကိုတင်ပေးတယ်သဘော ဒီဝိတက်ကလည်းအကောင်းဆုံးရှိတယ်မကောင်းတဲ့အာယုံပေါ်တင်ပေးရင်မကောင်းတဲ့စိတ်မကောင်းတဲ့စိတ်ကမကောင်းတဲ့အာယုံပေါ်တင်ပေးတယ်ကောင်းတဲ့စိတ်ဖြစ်ဖို့ကောင်းတဲ့အာယုံပေါ်တင်ပေးတယ်အဲ့ဒါကြောင့်မလို့မကောင်းတဲ့အာနယ်လဲတွဲတယ်လောဘနဲ့တွဲသွားရင်မကောင်းတဲ့အတွေးဒေါသနဲ့တွဲသွားရင်မကောင်းတဲ့အတွေး
อ๋ออารมณ์เนี่ยตัวตัวเองก้าวเนี่ยด้วยอารมณ์ตาเนี่ยตัวตัวเองก้าวเนี่ยด้วยอ๋อตัวเองป้องอันเดียวมาดีวิโรดูอ่ะก้าวสูบเช็ดเนาะดูก้าวเนี่ยป้องเองดูก้าวบ่ดูโซเนี่ยป้องดูโซเช็ดทำไปดูบ่ทีวิเด็กก็สวยตัวเดียวไอ้ตัวก็ดูก้าวเนี่ยป้องมีตัวเลยเช่นสั่งเองก็ดำเช็ดตัวเลยสิกูปีไหนเลยเช่นก้าวเนี่ยไปอายุประมาณตัวเช่นจ้าจ้ากูปีเราปีท่านไหน จันทร์ด้วยทาร์โลเช่สองสาวในเนี่ยสามเองอ่ะปัจจุบันสามเอ็ดสองสาวมูเองอ่ะเดียร์นี่เนี่ยป่าวเองเนี่ยตัวที่วิเดก็ยังไม่เคยเชื่อบาร์เรจาร์ตัวตั้มมาติงกับป่าสบิร์ตอ่ะที่ยังกูท้ากูพิวเรนี่ฮะมาอี้ดิจิอี้จีเดเองอ่ะเดียร์นี่เนี่ยป่าตั้มมาติงกับป่ามันกันเนี่ยด้วยฮะที่ยังเชื่อบาร์เรจาร์ที่วิเดไปที่วิเดไปก้าวสู้สิ มันก็น่ารู้เลยด้วยอะไรไปเลยเขาน่ารู้เลยด้วยอะไรแกน่าจะคือว่าวิสาระวิสาระสุราวิสาระเสมาเปียอายุโมมาเล่นเล่นดูจ้ะหรอวิเดกะเต็มไปเลยเดอายุโมเต็มไปเลยเดสิกเลยฮะอายุเนี่ยความมันตัวอ่อน อันเป็นยังทัดทัดอายุงูต้องได้นี่ละจันทร์สีนี่เลยสุดวิสาระสุดจันทร์สีจริงต้องได้ชิอันที่ยังรู้อันที่ยังรู้ต้องได้ทำอยู่หมู่บุสุรุระก็สิ่งกูอายุโมเต็มไปเลยถ้ากับวิเดอริอายุเนี่ยสิ่งความมันต้องเต็มไปละวิสาระเต็มไปไม่รู้ล้นทัดตอนไหนนี่ละโอ้อันนี้รู้ล้นมันต้องเอา ตัวเปลี่ยนเทมเบอร์วิสาระแต่ว่าตัวนั้นคือฮะตัวว่าเจนตัวเลยแล้วสมัยโบราณก็ตากะอะไรมิเรนยาเปียญญาโอ้กูบีโรเปียวเลยสิเลยมิเรนยาเปียญญามาที่วิเดเนวิสาระโอ้เป็นลูกเขยบีโรเปียวลงสิเขาลงดีเลยอันนั้นเขยบีโรเปียวเลยปัจจุบันปอลาร์เลยอันนั้นเนี่ยวิเดเนตูเร่เลยแล้วถ้าเสบีโร มีอะไรที่ดันเนี่ยวิสาระเนี่ยดูเลยปัจจุบันเราไล่เด็กพี่บอกอะไรฮะวิเดย์เราแล้วถ้าเสร็จแล้วมีเรามีนี่ฮะวิสาระเราดูดูเบี้ยวอะไรตัววิเดย์ก็เต็มไปเลยเต็มไปแล้วกูกว่าช่วยมันตัวอ๋อวิสาระกันนี่ไปแล้วพันเทมไปแล้วทาร์เลยวิสาระอะไรสั่งเองอะไรมาป่าเลยบ่เราวิเดย์วิสาระฮะ อเมริกันด้วยนี่ล่ะสั่งจารอดข้าราชการมาด้วยได้ผู้ก็มาด้วยได้เต็มไปเสียมาลูเชียงยาด้วยวิสาระด้วยทายอยู่ไม่ใช่กันแล้วก็คือว่าวิริยะวิริยะสุดละจูบันสองเย็บมือเสียเมนเตอร์ เอฟฟ์เสียจูบันมือขณะกูนี่อะบลูเบนเย็นนี่เสียจูบันอัตมุวิริยะเราคอยที่จะก้าวเรากังวลดีนี่จ้ะตามมาวายมา นามาวายามาสุราวิริยะวิริยะตั้งโพสิจูบันอัตมุวะตัวเล่มาเก้าเนี่ยไปเลยจูบันหน้าไปเก้าเนี่ยไปเลยจูบันหน้าไปแล้วดูเก้าสูนนิมิวใส่เนี่ยพอได้ยังแล้วเด็กค่ะที่มองข้าสุราอายุเนี่ยสิฮะสมพิษเดลุตัวโตเนี่ยจะสีเชียงหรือบาดาพยานที่จะสีเชียงอ่ะอดีตยังงานนี่วิโรสมพิษเดสมพิษมูมิวมโหฟูตัว อายุเนี่ยมาใส่เว้นตัวละเน็ตตัวละตัวบอลีเน็ตตัวละสัตว์สมชาติเลยเด็ดตัวบอลีเว้ยโอ้ดูแล้วดูแล้วดุยทำอยู่มาเล่าดูอายุมาใส่ยาวทันเนี่ยเดี๋ยวนี้อายุเนี่ยใส่เนี่ยด้วยกันตัวเนาะเนี่ยเว้นตัวละตัวบอลเอร่าเว้ยอดีตมาค่ะรอนมูนนิมิวตัวเช่นอายุเนี่ยใส่กันเนี่ยโอ้ที่มาฟิกเซ็ตรูปยอมอายุเนี่ยมาฟิกซ์เล่าไรเด้อ ฟิกซ์เราไปได้ที่มองค่าเราไปฟิกซ์มาเล่าในโลกเช่นบาเบียดงส่วนตัวเราตัวเราตัวจอมูรีพิจารณาอธิบายค่ะฟิกซ์เราได้เอาแต่สิ่งเช่นสอดูสมชาติอธิบายค่าเราที่เราอีเราตัวมันตัวเนี่ยเนาะที่หาดูตบาวาลีรีดคูบิอาร์อายุโมมาสุขปีโรไซเวนตัวอะไรตัวบอปีดีสุราเทนชาเร่เนชัยเดตัวบอเนาะปีดีพิจารณาตีด่าเร่ เราเก้าหน้ากูจำอยู่ปีโรเลยปีที่เจ็ดเลยล้อบ้านเนี่ยด้วยปีโรเลยปีที่เจ็ดเลย
No, alawa sura ne dua biro le piti pide. Meta sura kudo sa idin le dua biro piti pide. Makau na ne le piti pide, kau na ne le piti pide. Di pidiya. Todo dua mauni mu ne broma mtuo. Mauni sa ine ram tuo. Biro, oh, ayongo lili sura. Ayong mama jaja na ne makan sahre ubi kane le broma mtuo. Tuga lai lai le le. Wanda Mune and Yeran Drepe be up to the head of the map and BDR. A council Wanda Mugara Shire Sanda Suraja Dua Lucina Dana Lujin Munemadu Dua Dana Lujin Munemadure. You lochin at the volley of Sandalo Corre. Di Sanaga Chitwa La Lucian, Dana Ulepe Shabjanine Dua. Diamolu Sanda Dibidi Lutonia, Duswa Nyai. Do they have chicken as an asilu? A good Indian untouching as a sanajao, a loaded bitter. La nine, but also doyo betranemaro. Tonem. Disanae, swans of mua, chimare, lubior. Piaje genale, disanave. Lochen as a disana. Alo, sombe nine, swan in the disile. Dajamo, di chaukugaro, disere chaukugaro. Yanka, shikune, dread debut of chitabare. So red the wall lady who matabiro. Say so that the kuremo who cannot drag chinduan it, a yam hofu, the kuzi, pet halilution, swine the didi, a piacito nine, dajamu aloha, subon lo nide, sweat the bow, another the bow, timmy on, poramias or hore, die, chimado, the didia, the mari dea, pinya diaropi, didwa wario, mimido kura, shumi and I Choose a atom and Java's equal to the